ဣန္ဒုအတုပဘာဝနာတို့ကာယနုပဒနာတို့ဆိုတာဂေါရမဘုရားဟောတဲ့တရားတွေနဲ့တော့ရှိတယ်လို့ကြားဘူးတဲ့ပေါ့အဲ့တော့ဒါဂေါရမဘုရားသွားမေးမှဖြစ်မယ်ပေါ့ဆိုတော့လေသူ့အပေါင်းဖော်တွေရတယ်သဘောကောင်းကြတယ်သူ့ကိုလိုက်ဖို့လိုက်ဖို့ဘုရားစီပို့တဲ့အခါကျတော့မြတ်စွာဘုရားကရှင်းပြတယ်ခန္ဓာ၅ပါးအာယတန၁၂ပါးဓာတ်၁၈ပါးဆိုတာတွေရှင်းပြတယ်သဘာဝတရားတွေရဲ့မမြဲတဲ့အနိစ္စဆိုတာရှင်းပြတယ်ဒုက္ခဆိုတာရှင်းပြတယ်ကိုယ်စိုးပိုင်ဆိုင်မှုကိုယ်လိုတိုင်းမဖြစ်ဘူးဆိုတဲ့အနတ္တဆိုတဲ့သဘောတရားတွေကိုရှင်းပြလိုက်တာအဲ့ဒီရှင်းပြလိုက်တာနာရင်နဲ့ပဲဒီမျိုးသမီးလေးအတိတ်ကလေ့ကျင့်ခဲ့တဲ့နိုင်ခဲ့မှုတဲ့တရားဓမ္မတွေပြန်ပြီးတော့တတိယလာပြီးတတ္တဝန်ဖြစ်သွားတယ်